ချိုးတဲ့တဲ့တိုင်းဒေသကြီးဝင်ကြီးတွေကိုရတဲ့ရတိုက်တာတွေရအောင်ဆောင်ရွက်ပေးခဲ့တယ်လို့ AR တိုင်းဒေသကြီးဝင်ကြီးချုပ်ဦးသိန်းအောင်ကပြောပါတယ်။တော်စင်မျိုးကသတင်းပေးပို့ထားပါတယ်ခင်ဗျာ။ပတိန်ဟိုတယ်မြက်ခင်းပြည်မှာမလ25ရက်နေ့ညနေပိုင်းကကျင်းပခဲ့တဲ့ AR တိုင်းဒေသကြီးအစိုးရဖွဲ့နှုတ်ဆက်ပွဲခမ်းနားမှာဝင်ကြီးချုပ်ဦးသိန်းအောင်ကအခုလိုပြောကြားလိုက်တာပါ။သို့တော်ကျွန်တော်တို့အစိုးရဖွဲ့ဝင်ကြီးတွေအများစုဟာဝင်ကြီးသက်တမ်းကာလမှာချိုးချိုးတက်တက်နဲ့ဟောအခြားသောတိုင်းနယ်ပြည်နယ်ကဝင်ကြီးများနဲ့ရှင်းလိုက်မယ်ဆိုရင်အများကြီးချွတ်ချွတ်တဲ့တဲ့နဲ့တောင်တွေကိုထမ်းဆောင်ခဲ့ရပါတယ်။သို့တော်လည်းပဲဘုန်းကြီးချုပ်တူအနေနဲ့ဘုန်းကြီးတွေအတွက်ရည်တည်ရတဲ့ကိစ္စရပ်များကိုလည်းပဲအတိုင်းအတာတစ်ခုထိတော့လည်းဆောင်ရွက်ပေးရတဲ့ဆောင်ရွက်ပေးရပါတယ်။ဒါကျွန်တော်ရဲ့တောင်းဖြစ်ပါတယ်။ခန္ဓာကိုယ်တိုင်းဒေသကြီးဝင်ကြီးချုပ်ဦးသိန်းအောင်ပါဝင်တိုင်းစိုးအဖွဲ့ဝင်ဝင်ကြီးတွေတိုင်းစင်ဌာနဆိုင်ရာတွေနဲ့ခရိုင်အုပ်ချုပ်ရေးမှူးမြို့နယ်အုပ်ချုပ်ရေးမှူးတွေပြင်စီးပွားရေးလုပ်ငန်းရှင်တွေလည်းတက်ရောက်ခဲ့ကြပါတယ်။သူအနေနဲ့အစိုးရတာဝန်တွေကိုမက်လာ29ရက်နေ့အထိချိန်ကြားဆွဲပြီးဆောင်ရွက်နေတယ်လို့လည်းပြောပါတယ်30ရက်နေ့အထိ30ရက်နေ့မှာကျွန်တော်တို့တာဝန်ထွက်ရမယ်29ရက်နေ့အထိအောင်ကျွန်တော်တို့ချိန်ကြားဆွဲထားပြီးတော့ဆောင်ရွက်တော့မှာဖြစ်ပါတယ်နောက်နာမည်အစိုးရအတွက်လည်းပဲအခြေခံကောင်းတွေရအောင်ကျွန်တော်တို့ကလန့်ကင်းပေးတော့မှာဖြစ်ပါတယ်အဲ့ဒီနှုတ်ဆက်ပွဲအခမ်းအနားမှာဝင်း Japanese Language School က Managing Director ဦးဝင်းနိုင်ပြည်မျိုးတရားလက်ပတာတခြင်းစံတော်ရှင်မျက်မော်တင်တခြင်းအပါအဝင်တိုင်းပြည်ကွန်ပျူတာဆောင်မရရေးသားခဲ့တဲ့ဆိုတဲ့မော်တင်ဥတင်လိုက်ဟိုတယ်ခီးနဲ့မြန်မာနိုင်ငံတောင်တူလက်သမားဖွံ့ဖြိုးတိုးတက်ရေးအသေးနိုင်ကဦးမြတ်ဦးတို့ကိုဝန်ကြီးချုပ်ဦးသိန်းအောင်ကသူ့ရဲ့ဂုဏ်သုဆောင်လက်မှတ်တွေချီးမြှင့်ခဲ့ပါတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ